ဒီစီးတီးတွေကဆိုကျွန်တော်ပထမဆုံးစပြီးတော့ထွက်ထားတဲ့ချင်းလေးပေါ့နော်လက်ဆောင်ဆိုတဲ့ချင်းလေးရပြီးတော့အခုမကြသေးခင်ကိုငယ်၃လောက်ကထွက်ထားတယ်အဲမတ်ဂျူရယ်နဲ့ပညာတန်ပြင်ဆိုတဲ့ချင်းလေးတွေရမဝိုင်းလုံးနဲ့ထွက်ထားတဲ့ချင်းလေးရတော့လူတိနည်းနည်းများပေါ့နော်ဟုတ် ไม่อยากคันเดมาทายบีดอปฏิเสยยนต์โดโดเลงโฮอภัยอภิเดมเอากาโฮเพียงโงงีมอเยใช้ใช้ดอกกะเสเลยโตนิญโญจิงซายาเดทะเมไวซูยีดันฤเตยเสยโลตวยกาโปเฉยนาอีสักกันไดยมาลีตันตาเก ตาดมีเมียส่งแม่ยะกูเลียวยาล้วงเกเดยอยั่วเมียโลอสีเมียวยินเปลี่ยนตันยะโลเอ็งเปลี่ยนไม่อยากพี่เคยาดีฤเปียงไดเลยเมมัญญาไม่เอ็งแม่ยะกูพูดถึงเฉลยมีเดียรีบเอาไปประมาณคันซาแจกอ่ะตะชินนี่พูดถึงนี่ไอ้หลูမျိုးโหกูตะเมียรีเปล่าจ๋าเปลี่ยนหน้าท่องอ่ะเลยส่วนเนาะ ပီတီဖြစ်ပါတယ်ကျွန်တော်ဟုတ်အားပေးကြတဲ့ပုံမှာတော့ခွန်အားတွေမျိုးအများကြီးရပါတယ်ရှေ့ဆက်ပြီးတော့လဲကျွန်တော်ကိုယ်တိုင်ရေးကိုယ်တိုင်ဆိုလေးလည်းရှိပါတယ်ထွက်ဖို့လည်းအများကြီးရှိပါသေးခင်ဗျဟုတ်အဲ့တော့ဒီနေ့ကျွန်တော်သရှင်အဲဗန်မိတ်ဆက်ပွဲလေးပေါ့နော်အမိပြားလည်းမင်းဘီယမလည်းမင်းဆိုတော့အဲဗန်မိတ်ဆက်ပွဲလေးပဲဖြစ်ပါတယ်အတီးကတော့ဦးမြတ်ကြီးရဲ့သရှင်ခုနှစ်ပု
ခင်ဗျအဲဦးမြနဲ့ဦးမြနဲ့အဲဦးမြရေးတဲ့ချင်းတွေဆိုဖြစ်တာကြတော့ကျွန်တော်အရင်တည်းကဟိုတချင်းတွေလုံနေတာရှိပါတယ်အဲကိုတငယ်ချင်းတွေနဲ့ဆူပြီးတော့ဗောနော်အရင်တော့ကျွန်တော်ဖန်လေးပွဲထားလည်းရှိရဲ့အဲချင်းလုံနေနေမှာဦးမြနဲ့တွေ့ပြီးတော့ဦးမြသူတချင်းတွေပေးနာထောင်ရင်းနဲ့အဲသူတချင်းတွေပြရဲသူမင်းကြိုက်ရင်ယူဆိုဆိုရော့ပေးဆိုရင်းနဲ့မှာသူတချင်းတွေဆိုပြင်းနဲ့အဲသူနဲ့ပဲဒီအေဗန်တခွေစာထွက်ဖြစ်တာဗောဟုတ်အဲ့တော့အားလုံးသုံးပုတ်ပါခင်ဗျာကျွေးဆောင်တော့သုံးပုတ်ပါရဲ့အဲစင်ကယ်ရောလေးပုတ်ပါပါခင်ဗျာဟုတ်ဟုတ်ပြီအဲ့တော့ဒီခုနှစ်ပုတ်ထဲမှာဒီလေးဟိုအကြိုက်ဆုံးသရှင်ဆိုဘယ်ချင်းကိုပြောလဲကျွန်တော်အားလုံးတော့ကြိုက်ပါတယ်အားလုံးတော့ကြိုက်ပါတယ်အားလုံးသရှင်အားလုံးတော့ကျွန်တော်ကြိုက်ပါတယ်ဟုတ်ဒီထဲမှာကျွန်တော်အကြိုက်ဆုံးတော့ပြောပြပေါ့ကဖြစ်မှတင်တယ်ဟုတ်ရင်ခုန်နေပြုံးလေးများတွေ့လိုက်တဲ့အချိန်တုန်းကချူတာတဲ့စကားလေးများလွင်ပြန်တဲ့အခါကြီးဝေစွာငေးမောရင်ကြီးမိတဲ့ဒီအချိန်တွေကကိုမင်းကိုချစ်မိတာပါစေတနာတွေစီချာခဲ့တိမ်လာတဲ့မြုံကဖြူစင်တဲ့နှလုံးသားနဲ့ပေါင်းဆက်တဲ့အခါဝေဒနာတော်ဝေလွင်ရဲ့ပြေးသွားပြီးယုံကြည်မလားကွာကိုမင်းကိုတိတ်ချတာလားတောင်းစင်ပြပြတာကတော့ဒီတရှင်းပုံစံလေးရလဲအဲ့လိုမဟုတ်နော်ကိုကောင်မလေးကိုချော်တဲ့ပုံစံမျိုးကိုကောင်မလေးကိုတင်စားတဲ့ပုံစံမျိုးအဲကိုကောင်မလေးကမိဖုရားလဲမင်းပဲပြီးမှလည်းမင်းပဲဆိုတဲ့ပုံစံမျိုးလေးပေါ့နော်တရှင်းလေးရတော့ဟုတ်အဲ့တော့ဒီလေးကောင်မလေးကိုအဲ့လိုပြောတော့သူကပါပြန်ပြောလဲဟာသူကတရှင်းရတော့ချော်တဲ့ပုံစံမျိုးလေးဟောနော်အဲတရှင်းပုံမှာဆိုတော့ကိုကောင်မလေးတယောက်ကိုတင်စားပြီးရှော့တဲ့ပုံစံမျိုးကိုကောင်မလေးကိုအဲလိုဖွဲ့ဖွဲ့နေနေအဲလိုမျိုးတင်စားပြီးခေါ်ပြီးရောအဲလိုမျိုးဆိုထားပါတယ်ဟုတ်ဟုတ်အဲအရင်ကကျွန်တော်ဒီအေဗန်မလုတ်ခင်အေဗန်မလုတ်ခင်မှာတရှင်းစင်ကယ်ထွက်ထားရောရှိပါတယ်စင်ကယ်အမြရေးပေးတဲ့တရှင်းနေပဲပေါ့နော်စင်ကယ်ထွက်ထားရောရှိရဲ့အဲဒီအေဗန်လည်းအစီအစဉ်မရှိဘဲနဲ့လုတ်ဖြစ်သွားတာအေဗန်အားလုံးတိုက်တွန်းကြရင်လည်းအေဗန်တော့အမှတ်တရအနေနဲ့လုတ်လိုက်မယ်ဆိုပြီးတော့တရှင်းခုနှစ်ပုံထွက်ဖြစ်သွားတာပါဟုတ်အဲခုနှစ်ပုလုံးကတော့ကျွန်တော်အခုအဲဒီ Evan ထွက်တာကတော့ကျွန်တော် CD အနေနဲ့ပဲထွက်တာ Audio အနေနဲ့ပဲထွက်တာအဲဒီ Music Video အနေနဲ့ကကျွန်တော်ရိုက်ထားတယ်ဒါပေမဲ့ကျွန်တော်ဒီ YouTube Channel တို့ဘာလို့ကနေတော့တင်ပါပါခင်ဗျအဲ့တော့ပေးလက်ရှိပါအဲ့တော့အဲကျွန်တော်ဒီနေ့ဆိုစပြီးတော့ကျွန်တော်ထွက်ပြီပေါ့နော်ဒီဆိုစပြီးထွက်ပြီကျွန်တော် YouTube Channel မှာလည်းတင်ထားတယ်အဲပြီးတော့ဒီအခွေအနေနဲ့ကတော့ CD အနေနဲ့ကတော့ကျွန်တော် CD Mart တို့ Marketplace တို့မှာဝယ်လို့ရပါတယ်ခင်ဗျအရှင်းနေရတော့ကျွန်တော်ဆိုလို့ဆိုရင်တော့ချင်းသားထောင်ကကြိုက်တယ်လေကျွန်တော်ဆိုလို့ဆိုရင်ချင်းသားထောင်ကကျိုးများသွားပြန်တော့အားလုံးကတော့တရှင်ဆိုလို့ဆိုရင်တော့ဘာသူမဆိုတရှင်ကကြိုက်တာချင်းသားထောင်ကကြိုက်တယ်အဲ့အပေါ်မှာမှ
ဟိုတချို့ကကြောက်ရွေးပြီးနားထောင်ကြတယ်ဘယ်လိုပုံစံလေးနားထောင်တခြားဘယ်လိုပုံစံလေးနားထောင်ရအောင်မလဲဘယ်လိုပုံစံမျိုးလေးနားထောင်ကြလဲဆိုတော့သူအကြိုက်နဲ့သူ့ရဲ့အပေါ်မှာပဲမဟုတ်ဘူးကျွန်တော်ဆိုလို့စင်တော့ကျွန်တော်တော့တရှင်းများများနားထောင်ပြစ်တယ်အဲကျွန်တော်ချင်းနေလေကြိုက်တော့ကျွန်တော်နားထောင်ပြစ်ပါတယ်ဟုတ်ဟုတ်ဒီစီဒီတွေကဆိုကျွန်တော်ပထမဆုံးစပြီးတော့အဲထွက်ထားတဲ့ချင်းလေးပေါ့နော်လက်ဆောင်ဆိုတဲ့ချင်းလေးကတော့လက်ဆောင်ဆိုတဲ့တရှင်းရဲ့ပြီးတော့အခုမကြသေးခင်ကိုကဲ3လလောက်ကထွက်ထားတဲ့အဲမတ်ဂျူရယ်နဲ့ပညာတန်ပြန်ဆိုတဲ့ချင်းလေးတွေရဲ့ပြီးမဝိုင်းလုံးနဲ့ထွက်တာချင်းလေးတွေကတော့အာလူတိနည်းနည်းများပါတော့ဟုတ်ချင်းမီဒီယာလေးပေါက်တဲ့ပုံမှာခံစားချက်ကအမ်တရှင်းနေကိုချင်းနေအဲ့လိုမျိုးဟိုကိုသူများတွေပြောကြပြန်နားထောင်ရတာဆိုရင်တော့ပီတီဖြစ်ပါတယ်ကျွန်တော်ဟုတ်အားပေးကြတဲ့ပုံမှာတော့ခွန်အားတွေမျိုးအများကြီးရပါတယ်ရှေ့ဆက်ပြီးတော့လည်းကျွန်တော်ကိုယ်တိုင်ရေးကိုယ်တိုင်ဆိုလေးလည်းရှိပါတယ်ထွက်ဖို့လည်းအများကြီးရှိပါသေးခင်ဗျဟုတ်အဲ့တော့ကိုများကြီးတရှင်းနေတော့တိုက်ဆိုဖို့ယူလာရှိပြီလားဟာဦးမြတ်ချင်းမဟုတ်ဘဲနဲ့ကျွန်တော်ကိုယ်တိုင်ရေးတဲ့ချင်းတွေလည်းရှိတယ်ကျွန်တော်ဘက်ကကျွန်တော်ကိုယ်တိုင်ရေးကိုယ်တိုင်ဆိုတွေလည်းရှိတယ်ပြီးတော့ကျွန်တော်တကယ်ချင်းရေးပြတဲ့ချင်းတွေလည်းရှိပါတယ်ကျွန်တော်ဆက်လုပ်နေပါတယ်ဗျတော်ရင်ချင်းကျွန်တော်ကဒရမာအရင်ဒရမာဖြစ်ရှင်ခဲ့ရတော့ဆရာဇော်ဝင်းချင်းတော့ကျွန်တော်ကအရင်ကလေးစားပါတယ်အဲသူရဲ့အဲတချင်းဆိုတာရော20တာရောကျွန်တော်အရင်တော့ကြည့်ပြပါတယ်ဟုတ်အဲကျေးဇူးတင်ပါတယ်ဟုတ်